ကျွန်တော်ကရန်ကုန်မှာမွေးပြီးရန်ကုန်မှာကြီးခဲ့တဲ့ရန်ကုန်သားစစ်စစ်တယောက်ပါရန်ကုန်နဲ့ပတ်သက်တဲ့အမှတ်တရပေါင်းများစွာကျွန်တော်မှာရှိနေပါတယ်ကျွန်တော်မွေးကလေးကဒီနောက်ကျတဲ့ထီနေခဲ့တဲ့ကျုပ်တန်းလမ်း20ကလမ်းပြီးစားလေးတွေအဲ့ကနေညနေတိုင်းလမ်းလျှောက်တစ်ဖြစ်တဲ့မာဗန္ဒူလာပန်ချံစုလီဖေယာကျွန်တော်တို့ရှူတင်နေအများကြီးလိုက်လို့ရှိတယ်ကံပေါင်းစရှိတဲ့ပြင်နေရာပေါင်းများစွာအမတရားပေါင်းများစွာကျွန်တော်မှာရှိပါတယ်ကျွန်တော်မှာပြန်စရာအိမ်မရှိပေမဲ့လေအခုချိန်ထိအများအားအိမ်ပြန်ခြင်းနဲ့စိတ်ကိုထိန်လို့မရဘူးအဲ့လိုပဲကျွန်တော်တို့ရန်ကုန်ကိုအကြောင်းမျိုးမျိုးကြောင့်စွန့်ခွာပြီးတော့တော်လိုင်းမှာပါဝင်နေကြတဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေအင်ပြန်ချင်းအတွက်ကိုရန်ကုန်အတွက်အလင်းဆဲဆိုတဲ့ကမ်ပိန်းလေးပြုလုပ်နေပြီဖြစ်ပါတယ်ဒီကမ်ပိန်းကိုဒေါ်လာ5သိန်းမှတ်ထားပြီမယ်အခုလက်ရှိမှာတော့3သိန်းလောက်ပဲရရှိနေတာဖြစ်ပါတယ်အိမ်ပြန်ခွင့်ရဖို့ကြိုးစားနေတယ်တခြား project တွေ need to ကျွန်တော်တို့ရန်ကုန်သားတွေရန်ကုန်မှာပြန်ဆောင်ကြဖို့အတွက်ရန်ကုန်အတွက်အလင်းဆက် project ကိုဝိုင်းဝန်းပြီးတော့အားဖြည့်ပါဝင်ပေးကြဖို့ကိုတိုက်တွန်းလိုက်ရပါတယ်ခင်ဗျာI'm getting tired.